ဘုံမောင်းနဲ့အတွင်းမှာကောင်းကောင်းစီရဖလားမရှိတော့တဲ့ဘဝမျိုးကိုပိုင်ဆိုင်ရဖို့စိုးရိမ်ရတဲ့ခြေနေမျိုးနဲ့ရင်ဆိုင်လိုက်ရတဲ့အာဆင်နယ်အသေးအားတော့ဒီအစမှာခြေသားကောင်းမွန်စွာနဲ့ကစားတဲ့ပွဲတိုင်းမှာနိုင်ဝဲတွေရရှိပြီးအမတ်ပေးစရာတော်များပါလေထိတ်ဆုံးကနေဦးဆောင်နေခဲ့တဲ့အသင်းဖြစ်ပါတယ်။ဒါကြောင့်ပဲအာဆင်နယ်အသင်းရဲ့ပြည်သက်တွေကဒီမှာရှိသမျှဖလားအကုန်သိမ်းမယ်ဆိုပြီးချွေးကြော်နေခဲ့ကြပါတယ်။ဒါပေမဲ့ပြီးခဲ့တဲ့လကရှေ့ပိုင်းကစားခဲ့တဲ့မန်စီးတီးအသင်းနဲ့ကာရာဘောင်ဖလားဖိုင်နယ်ပွဲစဉ်မှာမန်စီးတီးအသင်းကိုနဗိုးပြက်နဲ့ရှုံးနေခဲ့တာကြောင့်ဖိုင်နယ်ကုန်းဆိုတဲ့ဝဲဦးခံယူရင်းနဲ့ကာရာဘောင်ဖလားကိုလက်လွတ်ခဲ့ရရှာပါတယ်။ဒါပေမဲ့အာဆင်နယ်ဖန်တွေကလီမလျှော့သေးပဲကျန်ရှိနေတဲ့ဖလားသုံးလုံးကိုယူပြီးထရီဘယ်ဝင်းနာအနေနဲ့အဝဲခံမယ်ဆိုပြီးတော့ဆက်ပြီးကြွေးကြော်နေခဲ့ပြန်ပါတယ်။ဒါပေမဲ့တမကောင်းစွာပဲရှေ့တစ်ဘက်ကရှင်ပြန်ပြသားခဲ့တဲ့ FA ဖလားကွာတိုင်းဖန်နယ်ပွဲစဉ်မှာဆောက်တန်တန်အသင်းကိုငကိုးတပုတ်နဲ့ရှုံးနေခဲ့တာကြောင့်ထရီဘယ်ဝင်းနာအနေနဲ့အဝဲခံမယ်အမတ်ဟာလည်းပြပြေလေးပြန်ပါတယ်။ပြောချီတဲ့အာဆင်နယ်ဖန်တွေဟာဆက်လက်ပြီးဖလားကြီးဖြစ်တဲ့ပရီးမီးယားလိနဲ့ချန်ပီယံလိကိုအာရုံစိုက်တင်တာကြောင့်ဖလားလေးတွေဖြစ်တဲ့ကာရာဘောင်ကတ်နဲ့FA ကတ်ကိုလက်လွတ်ခဲ့တာဆိုပြီးတော့ခုခံပြောဆိုနေကြပြန်ပါတယ်။အာဆင်နယ်အသင်းရဲ့ကစားသမားဖြစ်တဲ့ကာယာဘက်ဆာဆိုရင်လည်းပြီးခဲ့တဲ့ချန်ပီယံလိဝါတာဖိုင်နယ်ပွဲစဉ်မှာ Sporting Lisbon အသင်းကိုတကူနဲ့ကတ်နိုင်တဲ့ပွဲပြီးနောက်သူတို့ဟာဖလားကြီးတွေကိုပဲအာရုံစိုက်ပြီးကစားနေတာဖြစ်ကြောင်းပြောခဲ့ပါတယ်။ဒါပေမဲ့မကြပါဘူး။မနေ့ကရှင်ပြန်ကစားခဲ့တဲ့ပရီးမီးယားလိပွဲစဉ်32မှာဘုံမော့အသင်းကိုအိမ်ကွင်းမှာအခန့်ရှင်ပြန်ကစားပြီးတကူနဲ့ရုံနေခဲ့တာကြောင့်ကောင်းကောင်းစရာဖလားမရှိတော့မဲအခြေအနေမျိုးကိုတောက်ရှိဖို့စိုးရိမ်ရတဲ့အခြေအနေမျိုးနဲ့ရင်ဆိုင်လိုက်ရပါတယ်။ဒီရက်လက်ကြောင့်အာဆင်နယ်အသင်းဟာမန်စီးတီးထံနပွဲဖို့ကစားပြီး9မှတ်အသာနဲ့ဦးဆောင်နေပါတယ်။ဒါပေမဲ့လာမယ့်အပတ်မှာမန်စီးတီးအသင်းနဲ့ရှင်ပြန်ကစားဖို့ရှိနေတာကြောင့်အဲ့ဒီပွဲရဲ့ရက်လက်ကအာဆင်နယ်အသင်းအနေနဲ့ဖလားရမလားဒါမှမဟုတ်ဒုတိယလူဖြစ်နေဂါတီတိန်တော်မလားဆိုတဲ့အခြေအနေတစ်ခုကိုဆုံးဖြတ်ပေးမှာဖြစ်ပါတယ်။